ကျွန်တော်ကတော့ဒီရင်းမြောက်ပါပေါ့ဒီပြောင်းအားစားလို့ရတယ်အကောင်ကျွန်တော်စားဘူးလားဒါဟုတ်ရင်းနဲ့ထက်အကောင်ပဲစားဘူးလေပေါ့နော်ဒီကောင်လည်းမစားဘူးပါဘူးဟာသူကဒီကောင်လည်းဒါစားလို့ရတယ်လို့ပြောလို့ပါကျောင်းလေးစားလို့ရတယ်ပြောလို့ပါကျောင်းလေးကပြုတ်လိုက်လို့ရှိရင်ဒါဒီကောင်ပြုတ်မှန်ဆိုရင်လက်မလောက်တော့ကြမ်းဖို့မဟုတ်ဘူးသူ့အနေထားအိုးမာမင်းလားညာယူညာရည်ညာရည်ရည်တော်မှာပြင်းရအောင်။ဟာ။ရိုဂျင်းနဲ့လူရှင်ရောကိုယ့်ဟာကိုလာယူလို့ရပါတယ်။ဟုတ်။ဒီလား။ဟုတ်လား။အဲ့ဒါကျွန်တော်ရှိမှတော့ဒီကောင်းကမစားကြဘူး။ဒီမြော်ပါ။